ဆူဆူပါစာစစ်ဌာနထောင်းချောက်ရာကျော်ရှိမှာဖြစ်တယ်လို့သိရပါတယ်အသက်တိုးရှောင်မှုမှာတော့ERI တိုင်းဒေသကြီးစကိုင်းတိုင်းဒေသဂျီရိုကအများဆုံးဖြစ်ပြီးစာစစ်ဌာနရေအတွက်ခွင့်ပြုမှုနဲ့စာမဝဲအချင်းစင်းကိုတော့ဒီဇင်ဘာလအတွင်းအတည်ပြုသွားမယ်လို့သိရပါတယ်2018ခုနှစ်အတွက်ကတော့ဝန်ထမ်းစာမဝဲမှာစာစစ်ဌာနပေါင်း1,500ကျော်ရှိမှာဖြစ်တယ်လို့သိရပါတယ်နောက်ထပ်ဆက်ခုနှစ်ခုနှစ်တက